လေးစားရပါတော့ဒေါ်လန်ကြီးညီကိုမောင်မများအားလုံးမင်္ဂလာပါရှင်ညနေအခုကျမအပေါ်ထက်အိတ်ခံထဲမှာတုံက EV နဲ့တူတူ TV ကြည့်နေတယ်ကျမတို့နှစ်ယောက်စကားမပြောကြဘူးရံဖြစ်ထားတာကျမအပြစ်ပါပဲတုံအိမ်ထဲဝင်လာတာနဲ့ပြဿနာရှာပစ်လိုက်တာလေမနက်ကလေးကရံဖြစ်ချင်နေတာမထိန်နိုင်တော့ဘူးဒီအိမ်ထဲမှာမနေချင်တော့ဘူးဘယ်နာကြည့်လိုက်ကြည့်လိုက်မိကန့်ကိုပဲမြင်နေတယ်ကျမကလေးကိုထိန်ပေးနေတာနှုတ်ဘူးတိုက်နေတာအဝတ်လဲပေးနေတာကျမအိတ်နေတဲ့အချိန်ကလေးနဲ့သူဆော့ပေးနေတာ EV နဲ့သူ့ကိုနှစ်ယောက်တည်းထားခဲ့မိတဲ့အချိန်တွေကိုပြန်စင်းစားလိုက်တိုင်းကျမမူးမေ့လဲလာချင်တယ်ပြီးတော့ကျမအရန်ကြောက်လာရောဒီအိမ်ရောက်ကလေးကကျမကိုတယောက်ယောက်ကစောင့်ကြည့်နေတယ်လို့အမြဲခံစားနေရတာဆက်ဆဆချင်းတော့အိမ်ပြင်ကဖြစ်ဖြစ်သွားနေတဲ့ယထားတွေကြောင့်ဖြစ်မှာပါလို့ဖြေသွေးကြည့်လိုက်သေးတယ်။ယထားပြတင်းပေါက်ကနေကျမတို့ကိုလှမ်းကြည့်နေတဲ့ရာပေါင်းများစွာသောမျက်လုံးတွေလေ။ကြောက်ဖို့ကောင်းလိုက်တာ။အဲ့ဒါကြောင့်ဒီအိမ်ကိုပြောင်းမလာချင်တာ။ဒါပေမဲ့တော်မကမရဘူး။ဒီအိမ်ကိုရောင်းလိုက်ရင်အများကြီးရှုံးမှာတဲ့။ယထားတွေတင်မကဘူး။ရီချဲဆိုတဲ့မိန်းမလည်းကြံသေးတယ်။အိမ်ရှိလမ်းမပေါ်ကိုရောက်ရောက်လာတယ်။ကျမတို့ကိုလာလာကြည့်တယ်။ဖုန်းခဏခဏဆက်တယ်ပြီးတော့မိကန်လဲတူတူပဲကျမကိုသူ့မျက်လုံးတွေနဲ့တစ်ချိန်လုံးဝေဖန်နေတာကိုယ်ကလေးကိုမထိန်နိုင်လို့သူ့အကူအညီယူရတယ်ဆိုတဲ့မျက်နှာပေးနဲ့ကြောင်တောင်တောင်တွေရှောက်တွေးနေမိမှန်းကျမသိပါတယ်ဒါပေမဲ့အိမ်ထဲကိုရေးချဲဝင်လာပြီး EV ကိုခိုးသွားတဲ့အကြောင်းပြန်စဉ်းစားလိုက်တော့ကျမတကိုယ်လုံးကြုံသွားတယ်ဟင်အင်းကြောင်တောင်တောင်တွေတွေးနေတာမဟုတ်ဘူးတကယ်ဖြစ်နေတာတုံအိမ်ပြန်လာတဲ့အချိန်ရောက်တော့ကျမရံဖြစ်ဖို့အသင့်ဖြစ်နေပြီကျမတုံကိုရာဇတန်ပေးလိုက်တယ်ဒီအိမ်မှာဒီလမ်းမှာလုံးဝဆက်နေနိုင်တော့ဘူးလို့ပြောပြလိုက်တယ်ဒီလောက်ဖြစ်ပြနေတဲ့နေရာမှာဆက်နေချင်တော့ဘူးဘယ်နာကြည့်လိုက်ကြည့်လိုက်ရီထဲကိုပဲမြင်နေရတာအခုမိကံမှာပါလာပြီအရန်လွန်သွားပြီအိမ်ကိုရောင်းပြလိုက်တော့ဈေးကောင်းမရလဲဂယူးမဆိုင်ဘူးလို့ပြောလိုက်တယ်ဒီထက်ဆိုတဲ့အိမ်အဆုံမှာတွားနေရရင်ဂယူးဆိုင်တက်လာလိမ့်မယ်အဲ့ဒီခါကြာရင်ပေးစရာပိုက်ဆံလဲတပြားမှရှိမှာမဟုတ်တုံကပြန်ပြောတယ်သူပြောတာဟုတ်ပါတယ်တုံမိဘတွေစီကရောပိုက်ဆံနည်းနည်းပါးပါအကူအညီတောင်းလို့မရဘူးလားလို့ကျမမေးလိုက်သေးတယ်တုံကအယမ်းစိတ်ဆိုးသွားတယ်တုံရေချဲကိုထားပြီးကျမနဲ့တူတူလာနေတော့သူမိဘတွေကသူ့ကိုပြောထားဆိုထားတာတွေရှိတယ်လေအဲ့ဒါကြောင့်တုံကစိတ်ဆိုးသွားတာကျမကိုကမှားတာပါသွားပြောမိတာကိုဒါပေမဲ့အခုဘလို့ဆက်နေရမလဲမျက်လုံးမိတ်လိုက်တိုင်း EV ကိုပေါင်ပေါ်မှာတင်ပြီးထိုင်နေတဲ့မိကန့်ကိုပဲမြင်အောင်နေတယ်။ကလေးကိုပြုံးပြပြီးတီတီတတာတွေပြောစော့ကစားနေခဲ့တာပါပဲ။ဒါပေမဲ့မိကန့်မျက်နှာကဘယ်တော့မှအသက်မပါခဲ့သလိုပဲ။အချိန်စေတာနဲ့ EV ကိုကျမလက်ထဲပြန်ထိုးထည့်ပေးတာသူ့လက်ထဲကလေးရောက်နေတာကိုမကြိုက်သလိုမျိုး။ Rachel August 9ရက်ဗုဒ္ဓဟူးနေ့2013ညနေပူလိုက်တာအပူချိန်ကတက်တက်တက်နေတော့တာပဲလမ်းပေါ်ကတက်လာတဲ့ကာဗွန်မွန်နောက်ဆိုင်အငွေ့တွေကိုအခန်းထဲကနေတောင်ရနေတယ်ကျမလည်းပင်တွေရားနေတယ်ဖုန်းမြည်လာတော့ကျမဒုတိယအချိန်ရေချိုးနေပြီမကင်ပဲချလိုက်တော့ဖက်မြည်တယ်သုံးခါမြောက်ဖက်မြည်တယ်ရေချိုးခန်းထဲကထွက်လာတော့ဖုန်းမြည်တာ၄ခါရှိသွားပြီဖုန်းကင်လိုက်တယ်သူ့အတန်ကပြာရခတ်နေတယ်စကလုံးတွေကအသက်ရှူမဝသလိုပြတ်တောင်းပြတ်တောင်းဖြစ်နေတယ်ကျွန်တော်အိမ်မပြန်ချင်ဘူးသူကပြောတယ်နေရာတိုင်းမှာကင်မရာတွေကြီးပဲစကော့ကျွန်တော်ဒီနေရာကိုသွားမှဖြစ်မယ်ကျွန်တော်ကိုစောင့်နေပဲသူတွေမရှိတဲ့နေရာကိုသွားမှဖြစ်တမျိုးကြီးဖြစ်နေတယ်ဆိုတာကျွန်တော်သိပါတယ်တကယ်ပါအမေစီကိုလည်းမသွားချင်ဘူးတကယ်ချင်းတွေစီလည်းမသွားရဲဘူးခုဒီလိုပဲကားစီးနဲ့ရှောက်သွားနေတာဂျေစကန်ကထွက်လာပြီးကလေးကကားနဲ့ရောက်တဲ့အရာပတ်မောင်းနေတာသူ့အတန်ကခဏရက်သွားတယ်တနာရီနနာရီလောက်ပါပဲထိုင်ပြီးစဉ်းစားဖို့နေရာတစ်ခုလိုနေတာအဲ့ဒီရဲတွေဂျူးတွေမီဒီယာတွေကျွန်တော်တို့တစ်ချိန်လုံးတောင်မေးခွန်းတွေပဲဇက်တိုင်းမေးနေတယ်မရှိတဲ့နေရာကိုသွားမှဖြစ်မယ်အဲ့ဒါကျွန်တော်ခင်ဗျားအိမ်ကိုလာလို့ရမလားကျမအင်းလို့ပဲဖြေလိုက်တာပေါ့သူပြာရခတ်နေလို့စောက်တရာမရဖြစ်နေလို့အသေးအတန်ဖြစ်နေလို့တော့မဟုတ်ပါဘူး
ကျမလည်းသူ့ကိုတွေးချင်နေခဲ့တာသူ့ကိုကူညီပေးချင်နေခဲ့တာလေအိမ်လိပ်စာပေးလိုက်တော့သူက15မိနစ်အတွင်းရောက်အောင်လာခဲ့မယ်လို့ပြောပြီးဖုန်းချသွားတယ်10မိနစ်ကြာတော့လူခေါ်ခေါင်းလောင်းတံမြည်လာတယ်ဇက်တိုက်ကိုတတီတီနဲ့တီးနေတာ Sorry ပါဗျာကျမတကားဖွင့်ပေးလိုက်တာနဲ့သူကစပြောတယ်အချာဘယ်နေရာမှာတွားစရာမရှိတော့လို့ပါသူ့ပုံစံကမုတ်ဆိုးတွေစီကနေထွက်ပြေးလာတဲ့တားကောင်တကောင်လိုဖြစ်နေတယ်။သူ့အသားတွေဖြူဖက်ဖြူရော်ဖြစ်နေတယ်။တကိုယ်လုံးတုန်နေတယ်။ချွေးတွေဆိုချွဲနေတယ်။ရပါတယ်။သူ့ဝင်လို့ရအောင်ကျမတကားဝကနေဖယ်ပေးရင်ပြောလိုက်တယ်။သူ့ကိုဧည့်ခံထဲကိုခေါ်သွားပြီးထိုင်ခိုင်းလိုက်တယ်။ရေတစ်ခွက်ခတ်ပေးလိုက်တော့ရေကိုအားရပါးရတောက်တယ်။ပြီးတော့ကိုယ်လုံးကိုအရှိကိုကိုင်းဒူးကောင်းပေါ်လက်တွေကိုတင်ပြီးခေါင်းငိုက်ဆက်ထိုင်နေတယ်စကားပြောရမလားဒီအတိုင်းကြည့်နေရမလားမသိတာနဲ့ကျမလည်းသူ့ဘေးနားမှာရောင်လဲလဲဖြစ်နေတယ်သူ့စီကရေခွက်ကိုယူပြီးနောက်တစ်ခွက်ထက်ခတ်ပေးလိုက်တယ်ခဏကြာမှသူကစကားစပြောတယ်ဒီထက်တော့ထမဆိုးနိုင်တော့ဘူးလို့ထင်ထားတာသူကအတန်ကိုတိုးပြီးပြောတယ်ချင်းချင်းကြာပဲလေဟုတ်တယ်မဟုတ်လားကျမကိုမော့ကြည့်ပြီးဆက်ပြောတယ်ကျွန်တော်မိမတည်သွားပြီကျွန်တော်တက်တယ်လို့ရဲတွေကထင်နေပြီဒီထက်ဆိုးစရာဗာကျန်သေးလို့လေကောလာဟာလာတရင်ချာနယ်တွေထဲမှာပါလာတဲ့အကြောင်းကိုပြောနေတာဖြစ်မယ်မိခင်ကြောင့်ကလေးတယောက်တည်သွားတယ်ဆိုတာအလကားထင်တာတွေရှောက်ပြောနေတာပါတည်ပြီးသားသူကိုတက်တက်အပုတ်ချတာတကယ်မဟုတ်ဘူးမဟုတ်လားယင်ကျမသူ့ကိုမေးလိုက်တယ်မဖြစ်နိုင်တော့ပါဘူးစကောမျက်နာကဖျက်ခတ်နေတယ်ဒီမနက်ကဂရိုင်လီဆိုတဲ့မိန်းမကကျွန်တော်ကိုပြောပြတာသူကပြောတယ်ချောင်းခံပြီးလေချောင်းကိုချင်းတယ်ကျွန်တော်အသေးအံမျောလင့်ခဲ့ဘူးတဲ့သတင်းတစ်ခုပေါ့လေဘယ်လိုပြောရမလဲတောင်မသိတော့ဘူးစကောအတန်ကတိုးတစ်ထက်တိုးလာပြီးလေတံတက်တဲ့ပဲကြံတော့တယ်ရင်းနှုံးကဒီသတင်းကိုကျွန်တော်မှမျောလင့်လိုက်ရတာအိမ်မက်ထဲတောင်ထဲမှန်ပြီမိကန်ကျွန်တော်ကိုပြောပြီးကျွန်တော်လက်တွေကိုသူ့နှခမ်းပေါ်ကိုတင်ပြီးပြောလာမယ့်စကားလေစကော့ဘာတွေပြောနေတာလဲကျမနားမလဲတော့ဘူးအိမ်မက်မက်ပြီးရောင်နေတဲ့သူလိုခေယောင်ကနန်းတွေပြောနေတော့တာပဲဒီနေ့သူကဆက်ပြောတယ်ဒီနေ့မှအခုလိုအချိန်ရောက်တော့မှအဲ့ဒီသတင်းကိုကျွန်တော်ကြားရတယ်မိကန်အလောင်းကိုစစ်တော့သူ့မှာကိုယ်ဝန်ရှိနေတယ်တဲ့ပြောပြီးတာနဲ့စကော့ငိုတယ်။ကျမလည်းငိုမိတယ်။လူလောကထဲရောက်မလာတော့တဲ့ကလေးတယောက်အတွက်ကျမနဲ့ဘယ်တော့မှမသိခဲ့တဲ့မိန်းမတယောက်အတွက်ကျမငိုမိတယ်။ဒီလိုအဖြစ်ဆုံးမျိုးကိုစကော့တယောက်ဘလို့စိတ်တက်မျိုးနဲ့တီးခံနိုင်တယ်လဲ။ကျမမသိတော့ဘူး။သူဘလို့ဆက်ပြီးအသက်ရှူနေတယ်လဲ။စိတ်ရောကိုယ်ပါတည်သွားနိုင်တဲ့အဖြစ်ဆုံးမျိုးလေ။ဒါပေမဲ့ထူးဆန်းစွာပဲစကော့အသက်ရှင်နေသေးတယ်။ကျမစကားလည်းမပြောနိုင်ဘူး။လှုပ်လည်းမလှုပ်နိုင်ဘူး။ဧကန်ကပူအိုက်နေတယ်။ပြင်းပေါက်တွေအကုန်ဖွင့်ထားပေမဲ့လေမရဘူးဖြစ်နေတယ်။လမ်းမပေါ်ကလာတဲ့အတန်တွေကိုကြားနေရတယ်။ရဲကားတန်တွေ၊ကလေးတွေရဲ့အော်ဒန်ရီတန်တွေ၊ဖြတ်သွားတဲ့ကားတစ်စီးပေါ်ကတချင်းတန်၊ပုံမှန်ဘဝတွေပါပဲ။ဒီအခန်းထဲမှာတော့ကဘာကပြက်နေပြီ။စကော့ရဲ့ကဘာကပျက်စီးသွားပြီ။အဲ့ဒီလိုအချိန်မျိုးမှာကျွန်မဘာမှမလုပ်ပေးနိုင်ပဲ။ဘာမှမပြောနိုင်ပဲ။အသုံးမချစွာနဲ့ပဲမတ်တက်ရနေမိတယ်။အိမ်အပြင်ဘက်ကခြေတံကြားတယ်တော်တန်တချွင်ချွင်လေးကြားရတယ်။ကယ်တီပြန်လာနေပြီ။သူ့ရဲ့အီယာမလက်ဆွဲအကြီးသေးကနေအိမ်တော့ကိုရှာနေတဲ့အတန်ပဲ။ကျမဝုန်းကနေအသက်ပြန်ဝင်လာတယ်။တခခုလုံးမဖြစ်မယ်။စကော့လက်ကိုကျမကောက်ကင်လိုက်တယ်။စကော့ကလန့်ပြီးကျမကိုမော့ကြည့်တယ်။လာ။ကျမသူ့ကိုဆွဲခေါ်လိုက်တယ်။ကယ်တီတကားမဖွင့်ခင်ကျမစကော့ကိုလှေကားပေါ်ကိုခေါ်သွားလိုက်တယ်။ကျမအိမ်ခန်းထဲကိုရောက်တော့အခန်းတကားကိုပိတ်လိုက်တယ်။ကျမအခန်းပေါ်ကျမရှင်းပြလိုက်တယ်။သူကရှင့်ကိုတွေ့ရင်ရှောက်မေးတော့မှာအခုလောလောဆယ်ရှင်လဲဖြေချင်မှာမဟုတ်ဘူး။စကော့ကခေါင်းငိတ်နေ။ကျမရဲ့အခန်းချင်းချင်းလေးကိုလှည့်ပတ်ကြည့်တယ်။မခင်မချင်းရသေးတဲ့အိတ်ရပြီးတော့အဝတ်အသံတွေရောမချော်ရသေးတာတွေရောလုံးထွေးပြီးစုပုံထားတယ်။နေရံမှာလည်းဘာပုံမှမရှိဘူး။ခုံတွေစပွဲတွေကလည်းအကုန်အပေါ်စားတွေကျမရှက်သွားတယ်။ဒါဟာကျမရဲ့ဘဝပဲလေ။မခမ်းနားဘူးမတည်တတ်ဘူး။ဖြစ်ချင်တိုင်းဖြစ်နေတော့တာအ
အဲ့ဒီလိုတွေးနေရင်ကျမစဉ်းစားမိတယ်။ဘာရှက်နေတာလဲ။ကျမဘဝဘာတွေဖြစ်နေနေစကော့ကဒီအချိန်မှာဂယူးဆိုင်နိုင်မှာလား။အဲ့ရပေါ်မှာထိုင်ဖို့စကော့ကိုလက်ပြလိုက်တယ်။သူကနာခံစွာနဲ့ပဲထိုင်ပြီးမျက်ခွန်တွေကိုလက်ဖမိုးနဲ့ပုတ်နေတယ်။အသက်ကိုရှူထုတ်လိုက်တယ်။တခုခုတောက်မလာရင်ကျမမေးလိုက်တယ်။ဘီယာကျမအိမ်ထဲမှာအရက်မထားဘူး။ပြောပြီးမှတော်တော်ရှက်သွားမိတယ်။စကော့ကတော့သတိမထားမိပါဘူး။မော့တော့မကြည့်ဘူး။ရင်းနှီးချမ်းတော့လှုပ်ပြီးလို့ရတယ်လေ။တောက်မလား။သူကခေါင်းငိတ်နေ။လှဲနေလိုက်ပါလား။နားလိုက်လေ။ကျမပြောလိုက်တယ်။ကျမပြောသမျှကိုစကော့ကအသာတကြီးပဲနားထောင်ပြီးသူ့ဖက်နှက်တွေကိုချွတ်တယ်။အဲ့ရပေါ်လှဲချလိုက်တယ်။နေမကောင်းတဲ့ကလေးတယောက်လိုပါပဲလား။အောက်ထပ်မှာရင်းနှီးတည့်ရင်ကတီနဲ့စကားစမီပြောရသေးတယ်။ကတီကသူတွေ့လာတဲ့စားတောက်ဆိုင်တစ်ခုအကြောင်းကိုအားရပါရဖောက်တယ်ချနေတယ်။သူ့အလုံးမှာအသေးရောက်လာတဲ့မိန်းမဘလောက်အမြင်ကပ်ဖို့ကောင်းကြောင်ကျမကိုပြောပြတယ်။ကျမလဲကြားတဝက်မကြားတဝက်နဲ့ခေါင်းတညိမ့်ညိမ့်လုံနေရတာပေါ့။စိတ်ထဲမှာတော့တထိတ်ထိတ်နဲ့စကော့စီကခြေတံများထွက်လာမလားစိတ်ပူနေတာ။အပေါ်ထက်ကျမအိယာပေါ်မှာတူရောက်နေတယ်ဆိုတာကိုကျမအခုထိမယုံနိုင်သေးဘူး။ကယ်တီကစကားပြောတာခဏရက်ပြီးကျမကိုမျက်မှောင်ကျုပ်ပြီးကြည့်တယ်။နေကောင်းရဲ့လားရီချဲ။သူကမေးတယ်။ကြည့်ရတာတမျိုးပဲ။နည်းနည်းပင်ပန်းနေတာပါ။ကျမဖြေလိုက်တယ်။နေမကောင်းချင်တယ်လို့လို့ဖြစ်နေတာ။အဲ့ရထဲမှာပဲလဲနေမလားလို့။ကယ်တီကကျမကိုကြည့်နေကြအကြည့်နဲ့ကြည့်တယ်။ကျမအရက်မတောက်ထားဘူးဆိုတာသူသိပါတယ်။အလိုလိုသိနေတာလေ။ဒါပေမဲ့သူ့စိတ်ထဲမှာကျမအရက်တောက်တော့မှာပဲလို့ထင်သွားတာလည်းဖြစ်နိုင်တယ်။ထင်ပါစေတော့အခုလောလောဆယ်အဲ့ဒါကိုမစဉ်းစားနိုင်သေးဘူး။ရင်းနှီးခွက်ကိုယူလိုက်တယ်။မနှက်မတွေ့မယ်လို့ခက်တီကိုပြောလိုက်တယ်။ကျမအခန်းထဲကိုတမ်းမဝင်ပဲအဝကနေနားထောင်နေလိုက်တယ်။ဘာသာမှမကြားရဘူး။တကားလက်ကင်ကိုဖြည်းဖြည်းချင်းလှဲ့ပြီးတွန်းဖွင့်လိုက်တယ်။သူကကျမထွက်သွားတော့ကပုံစံအတိုင်းပဲမလုံးမရှက်လဲနေတော့မယ်။လက်တွေကိုဘေးမှာချပြီးမျက်လုံးတွေကိုမှိတ်ထားတယ်။အသက်ရှူတန်ကနှေးပြီးလှိုင်တန်ပါနေတယ်။သူ့ကိုယ်လုံးကဂရင်တဝက်လောက်ကိုနေရာယူထားတယ်။သူ့ဘေးမှာဝင်ထိုင်ပြီးသူ့ရင်ဘတ်ပေါ်လက်တင်နှစ်သိမ့်ပေးရင်ကောင်းမလား?ကျမသွေးမိသေးတယ်။ဒါပေမဲ့ချောင်းတစ်ချက်ဟန့်ပြီးရင်နွေးခွက်ကိုပဲထိုးပေးလိုက်ပါတယ်။သူကထထိုင်တယ်။ကျေးဇူးပါ။ပျော်ပြီးမတ်ခွက်ကိုလှမ်းယူတယ်။ကျွန်တော်ဒီမှာခဏနားဝင်ပေးတာတကယ်ကျေးဇူးတင်ပါတယ်။ပိုဇက်လန်တစ်ပေါ်လာပြီးကြတဲ့ကကျွန်တော်စိတ်ထဲမှာဘလို့ဖြစ်သွားမှန်းကိုမသိဘူးဟိုးအရင်တုန်းကဖြစ်ခဲ့တဲ့အကြောင်းလားအဲ့ဒီဟာဟိုးအရင်ကမိဂန်ကိုကလေးကိုပြန်တက်ဖူးတယ်ဆိုတဲ့ဇလန်ကိုဂျာနယ်တွေဘလို့သတင်းရသွားတယ်လဲဆိုတာတေချာမသိရသေးဘူးရဲတွေစီကရတာလို့လည်းပြောတယ်စကော့စီကဒါမှမဟုတ်ကာမဲလ်စီကရတာလို့လည်းဝိုင်းပြောနေကြပြန်တယ်အဲ့ဒါတကယ်မဟုတ်ဘူးမဟုတ်လားကျမမေးလိုက်တယ်ဟုတ်ပါဘူးဒါပေမဲ့အဲ့ဒီဇလန်းပေါ်လာတော့လူသက်သမားဖြစ်နိုင်တဲ့သူတယောက်ထပ်တိုးသွားတာပေါ့ဟုတ်တယ်မဟုတ်လားအခုလေသူတို့အဲ့လိုပဲယူဆနေကြတာပဲလွန်ခဲ့တဲ့10နှစ်တုန်းကမိဂန်သူ့ကလေးသူပြန်တက်ဘူးတယ်အဲ့ဒီတော့အဲ့ဒီကလေးရဲ့အဖေဖြစ်တဲ့သူကနှစ်ပေါင်းများစွာကြာလာတဲ့အခါကျမှမိဂန်ကိုပြန်တက်လိုက်တယ်ပေါ့အထိပ္ပယ်မရှိတာကြီးကိုဒါပေမဲ့လူရန်ကဘယ်လိုပြောနေကြသလဲခမားတီလာသူတို့ထင်နေတာကအဲ့ဒီဇလန်းကိုလှုပ်ကြံဖန်တီးလိုက်တဲ့သူကကျွန်တော်လို့ထင်နေကြတာကျွန်တော်ကမတင်ကမဖြစ်တော့အောင်တခြားတယောက်စီကိုလမ်းလွဲပေးလိုက်တာလို့ထင်နေတယ်ဘယ်သူမှမသိတဲ့မိခန့်အတိတ်ကလူတယောက်ကိုကျွန်တော်ကဖန်တီးလိုက်တယ်ပေါ့ကျမသူ့ဘေးမှာဝင်ထိုင်လိုက်တယ်နှစ်ယောက်တာထိလူထိခင်ဖြစ်နေပြီရဲတွေကရောဘာပြောသေးလဲစကော့ကပခုံးတွန့်တယ်မမမပြောပါဘူးအဲ့ဒီကိစ္စကျွန်တော်သိသလားတဲ့မိဂန်ကလေးမွေးမှုတယ်ဆိုတာကိုသိသလားဘာဖြစ်ခဲ့တယ်ဆိုတာသိသလားကလေးဘေဘသူလဲဆိုတာကိုရောသိသလားဒါရီပဲပေါ့ဘာမှမသိဘူးလို့ကျွန်တော်ပြောလိုက်တယ်ဟုတ်မှာမဟုတ်တာမိဂန်ကလေးမွေးခဲ့ဘူးတယ်ဆိုတာဖြစ်မှာမဖြစ်နိုင်ဘူးပြောနေရင်သူ့အတန်တိမ်ဝင်သွားပြန်တယ်စကားကိုခဏရစ်လိုက်ပြီးရေနွေးတငုံတောက်တယ်ဒီဇလန်းကဘယ်ကနေဘလို့အခုမှပေါ်လာပြီးသတင်းစာထဲပါသွားရတာလေလို့ကျွန်တော်မေးလိုက်သေးတယ်ကြောပြလို့မရဘူးတဲ့
မနေ့တနေ့ကမှတွေ့ခဲ့ရတဲ့ကာမဲလ်စီကရတဲ့ဇာလမ်းမဲနေမှာစကောကတပြင်းအရှိကြီးချတယ်။ဘာလို့ဒီလိုဇာလမ်းတွေထွင်ပြီးပြောနေရတာလဲ။ကျွန်တော်လုံးဝနားမလဲဘူး။ဘာဖြစ်ချင်နေတာလဲ။ဒီကောင်တကယ်ကိုယူနေတာပဲ။မနေ့တနေ့ကမှတွေ့ခဲ့ရတဲ့ကာမဲလ်ရဲ့ပုံစံကိုကျမပြန်တွေးနေမိတယ်။ AC ရဲ့ပုံစံတို့အတန်နုနုမျက်လုံးတွေကနှွေးထွေးနေတာယူနေတယ်ဆိုတဲ့စကားနဲ့အဝေးကြီးပဲ။ဒါပေမဲ့သူ့အပြုံးကြတော့ရော။အဲ့ဒီလိုကြီးသတင်းထဲပါလာတာမဖြစ်သင့်ဘူး။ဥပဒေတွေပါတွေမရှိဘူးလား။ဒေဗီဒါသူအကြောင်းဆိုတော့ဥပဒေနဲ့လွတ်နေတဲ့နေမှာပေါ့။အခုမိဂန်မသေးခင်မှာလဲကိုဝန်ရှိနေခဲ့သေးတယ်ဆိုတဲ့အကြောင်းကိုတော့မီဒီယာတွေကမပြောပြဘူးလို့ရှယ်တွေကအမှန်ခံလိုက်။ DNA စစ်ပြီးသွားပြီလား？သူကကောင်းခါတယ်။ဟင်းကျွန်တော်အလိုလိုသိနေတာ။ဘယ်လိုသိနေတယ်လဲတော့ပြောမပြတတ်ဘူး။ ဒါပေမဲ့တည်တယ်။အဲ့ဒါကျွန်တော်ကလေးပဲဖြစ်မှာ။ကျွန်တော်ကလေးပဲ။ကာမဲလ်ကမီဂန်ပိုက်ထဲကကလေးဟာသူ့ကလေးလို့ထင်နေခဲ့ရင်ရော။ဒါကြောင့်တက်ပြစ်တာလည်းမဖြစ်နိုင်ဘူးလား။ဘိုက်ကြီးသွားလို့အမေရောကလေးပါတက်ပြစ်တယ်ဆိုတာမကြာခဏဖြစ်နေကြအမှုမျိုးပဲလေ။ဒါပေမဲ့ဒါကိုတော့ကျမပါဇက်ကထုတ်မပြောလိုက်ပါဘူး။ပြီးတော့စကော့မှလည်းတက်ပြစ်ချင်လို့တဲ့အကြောင်းပြချက်ရှိသွားတယ်
ဘူးလေ။ तू အခုစိတ်ဆင်းရဲနေတာ။ကဘာပြတ်မတက်ဖြစ်နေတာတွေအားလုံးကတကယ်ဖြစ်နေတာတွေပါ။ဘယ်သူမှဒီလောက်တရုပ်ဆောင်မကောင်းနိုင်ပါဘူး။စကော့ကဘာကိုမှမကြားတော့ဘူးထင်တယ်။သူ့မျက်လုံးတွေကတကားဘက်ကိုပဲစိုက်ကြည့်နေတယ်။မျက်လုံးတွေရီဝေနေတယ်။သူ့တကိုယ်လုံးလဲမှွေ့ရထဲကိုနုံနစ်တယ်လို့တဖြည်းဖြည်းကျုံဝင်သွားတယ်လို့ပဲ။ဒီမှာခဏနေလိုက်ပါဦး။ကျမပြောလိုက်တယ်အိပ်ပြောင်အောင်အိပ်လိုက်လीသူကကျမကိုကြည့်ပြီးပြုံးတော့မလို့တောင်ဖြစ်သွားတယ်ငယ်ပြောတာလားသူကမေးတယ်ငယ်ဆိုရင်တော့ကျေးဇူးအရင်တင်တယ်ဗျာအိမ်မှာအိပ်လို့မပြောဘူးအခန်းပြင်မှာလူတွေရှိနေလို့လည်းမဟုတ်ဘူးကျွန်တော်ကလူတွေဝိုင်းဆွဆွဲနေကြလို့လည်းမဟုတ်ဘူးညီကန်ညီကန်ကြောင့်တအိမ်လုံးဘယ်နားမှနေနေသူ့ကိုပဲမြင်နေရတယ်လေကားကဆင်းလိုက်တိုင်းကျွန်တော်မကြည့်မိအောင်ကြိုးစားတယ်။ဒါပေမဲ့ပရင်းပေါက်နားကဖြတ်လိုက်တော့မကြည့်ပဲမနေနိုင်ဘူး။ရန်ဒါမာများသူပြန်ရောက်နေပြီလားလို့ပြန်သွားကြည့်မိ။သူ့စကားကိုနားထောင်နေရင်စမမျက်လုံးထဲမှာမျက်ရည်တွေဝဲလာတယ်။ရန်ဒါမာထိုင်ရတာကို तू ကသိတဲ့ဘောကြတာလေ။ကျွန်တော်တို့အိမ်မှာရန်ဒါတေးသေးလေးတစ်ခုရှိတယ်။မိကန်ကအဲ့ဒီမှာထိုင်ပြီးယထားတွေကိုမြင်နေကြ။ဟုတ်စမသိပါတယ်။ကျမသူ့လက်မောင်းကိုကင်ပြီးပြောလိုက်တယ်။သူ့ကိုတခါတလေယထားပုံကနေကျမလှမ်းမြင်ရတယ်။ညီငယ်အတန်ကိုလည်းခဏခဏကြားနေရတယ်။သူကပြောတယ်။ကျွန်တော်လှမ်းခေါ်တဲ့အတန်ကိုကြားနေတာ။အဲ့ရထဲမှာလဲနေရင်လဲသူ့ပြင်ကနေလှမ်းခေါ်တာကိုကြားတယ်။အပြင်မှာသူရှိနေတယ်လို့ပဲကျွန်တော်ထင်နေတော့မယ်။သူ့တကိုယ်လုံးတသိမ့်သိမ့်တုံလာတယ်။လှဲနေလိုက်ပါကျမသူ့လက်ထဲကမက်ခွက်ကိုလှမ်းယူရင်းပြောလိုက်တယ်။နားတော့နော်။ तू အိပ်ပျော်သွားပြီဆိုတာသိချာတော့မှကျမသူ့နောက်ကျောင်းသားမှဝင်ပြီးလှဲအိပ်လိုက်တယ်။ကျမမျက်နာနဲ့သူ့ပခုံးကတလက်မလောက်ပဲဝေးမယ်။မျက်လုံးတွေကိုမှိတ်ရင်တဒုတ်ဒုတ်ခုန်နေတဲ့ကျမရဲ့နှလုံးခုန်တန်ကိုပြန်နားထောင်နေရင်သူ့ရဲ့ဝမ်းနည်းနေတဲ့ပင်ပန်းဟောင်းနှွမ်းနေတဲ့ကိုနှံ့ကိုရှိုက်သွင်းလိုက်တယ်။ကျမနိုးလာတော့ तू မရှိတော့ဘူး။August 10ရက်ဇာတာပတိနေ့2023မနန်းကျမဟာတစ္ဆာဖောက်မှပဲစကော့ပြန်သွားတာနိုင်ပိုင်းပဲရှိသေးတယ်အခုကျမကာမဲစီကိုသွားနေပြန်ပြီစကော့ကသူ့မိန်းမနဲ့ကလေးကိုကာမဲတက်ခဲ့တာလို့ထင်နေတာမဟုတ်လားကျမခေါင်းထဲမှာမူးလိုက်တာဖျားပါဖျားချင်လာတယ်ကျမစကော့ကိုအမှန်တိုင်းပြောပြခဲ့တဲ့နာကျမအခုလုံနေတာတွေဟာရှင်းအတွက်ပါလို့ရှင်းပြခဲ့ရမှာဒါပေမဲ့သူ့အတွက်လုံနေတာရောဟုတ်လို့လားဘာရွေချက်နဲ့သွားတွေ့တာလဲလို့မင်းပြန်ဖြေစရာအဖြေမှမရှိပဲဒီနေ့ကာမဲလ်နဲ့တွေ့ရင်ကျမဘဝရဲ့တစိတ်တဒေတာကိုခွင့်ချပြဖို့ဆုံးဖြတ်ထားတယ်ဟုတ်တယ်
တကယ်ဖြစ်ခဲ့တာတခုကိုသူ့ကိုပြောပြကြည့်မယ်။ကျမကလေးအရန်လိုချင်ခဲ့တယ်။အခုထိလည်းလိုချင်နေတော့မယ်ဆိုတာကိုဖွင့်ပြောကြည့်မယ်။အဲ့ဒီလိုပြောလိုက်ရင်သူဘလို့တုံ့ပြန်လာမလဲ။ဟွက်ထားတဲ့အတွင်းစိတ်များလှက်ခနဲပေါ်လာမလား။တခုခုတော့ထူးလာမှာပါ။ဘာမှထူးမလာဘူး။ကာမဲကမေးတယ်။ကျမနေကောင်းရဲ့လား။အရက်တော့ဖြစ်သေးလား။နောက်ဆုံးတော့ဖြစ်တဲ့နေ့ကဘယ်နေ့ကလဲ။တနင်္ဂနွေနေ့ကကျမဖြေလိုက်တယ်။ကောင်းတယ်ကောင်းတယ်။ကာမဲကလက်တွေကိုပေါင်ပေါ်မှာဘယ်ညာထက်ပြီးတင်ထားတယ်။မြောင်းကိုကြည့်ရတာလန်းလန်းဆန်းဆန်းဖြစ်နေတယ်နော်။ပြောပြီးသူကပြုံးပြတယ်။သူ့အပြုံးကဟိုတနေ့ကလိုသွေးစာနေတဲ့လူသက်ကောင်တယောက်ရဲ့အပြုံးမဟုတ်တော့ပြန်ဘူး။ဟိုနေ့ကမြင်တာထင်အောင်ထင်မှားဖြစ်ပြီးမြင်မိတာလား။ကျမဘာဖြစ်လို့အရက်တော့ဖြစ်သွားတာလဲလို့ရှင်မေးဖူးတယ်နော်။ကျမမေးလိုက်တော့သူကခေါင်းငိတ်နေစိတ်သက်ကြလာလို့ကျမနဲ့တော်မနဲ့ကလေးယူဖို့ကြိုးစားနေခဲ့တာလေမအောင်မြင်ဘူးအဲ့ဒီမှာကျမစိတ်သက်ကြသွားပြီးအရက်တော့ဖြစ်သွားတာကိုနဲ့မသိတဲ့မခင်တဲ့ဒစိန်တယောက်ကကိုကိုကြည့်ပြီးဘာမှမဖြစ်ဘူးဘာမှမဖြစ်တော့ဘူးခမရဘာတွေပဲလုပ်ခဲ့သည်ဖြစ်စေအပြစ်တွေကြေလောက်ပါပြီကိုကိုကိုခွန့်လွှတ်လိုက်ပါတော့လို့ပြောလာတဲ့အခါဘလို့အင်အားနဲ့ကျမညင်ရမလဲယင်သူ့ကိုအားကိုးမိတဲ့စိတ်တွေတဖွာဖွာပေါ်လာရင်ဒီစည်းကမ်းကိုဘာလို့ဖို့လာခဲ့တလဲဆိုတာကိုကျမမေ့သွားခဲ့ပြန်တယ်သူ့အတွင်းစိတ်ကိုလည်းမဖက်ဖြစ်ခဲ့ဘူးဘလို့တုံ့ပြန်တလဲဆိုတာကိုလည်းဂယုမဆိုင်နိုင်တော့ဘူးသူနှစ်သိပ်ပေးတာကိုပဲလိုလိုလားလားခေါင်းငိတ်ခံနေမိခဲ့တယ်ပြီးတော့သူကတိတ်ကျင်တာတက်တယ်လက်တွေကြကြလဲဖြောင်းဖျက်တက်သေးတယ်စိတ်အခြေအနေတိုးတက်လာအောင်ဘလို့နီးလန်းတွေကျင့်သုံးရမလဲဆိုတာစိတ်ချလက်ချေရှင်းပြပေးတယ်။ကျမရဲ့အသက်ကငယ်သေးတဲ့အတွက်အရင်ကြီးစိတ်သက်ကြနေစရာမလိုဘူးလို့လည်းအားပေးတယ်။သူ့ရုံခန်းကထွက်လာတော့ကျမအရင်ထက်ပိုပေါ့သွားတယ်။မျောလင်းချက်တွေလည်းအယောင်တွေပိုလက်လာတယ်။ကျမကိုသူတကယ်ကူညီလိုက်တာပဲ။စေခန်းကအပြန်မှာရထားပေါ်မှာထိုင်နေရင်ကျမကာမဲအကြောင်းစဉ်းစားမိတယ်။သူ့ကိုလူသက်သမားနေရာမှာဘလို့မှမြင်ကြည့်လို့မရတော့ဘူး။မိမတယောက်ကိုခေါင်းရိုက်ခွဲပြီးတက်ပြစ်နိုင်တဲ့ယောက်ျားမျိုးဘလို့မှမဖြစ်နိုင်ဘူး။ပြီးတော့ကျမရဲ့အာယုံသေးကိုကြောက်စရာကောင်းတဲ့မြင်ကွင်းတစ်ခုဝင်လာတယ်။ကာမဲလ်နဲ့စကော့ကိုနှိုင်းရှင်ပြီးမြင်လာတာ။ကာမဲလ်ရဲ့နူးညံ့တဲ့လက်တွေ၊အားကိုးချင်စရာအပြုမူတွေ၊လေသိုးတန်လုံးညှင်သာနေတဲ့သူ့စကားသံတွေ။ပြီးတော့အရိုင်းဆန်တဲ့လူကောင်ကြီးတဲ့စောက်တီးရမရပဲကမူးရှူထိုးဖြစ်နေတဲ့စကော့။ဟင်အင်းစကော့ကအရင်တုန်းကဒီလိုမှမဟုတ်တာ။အခုမှမိကံမရှိတော့လို့ဒီလိုဖြစ်သွားတာနေမှာပါလို့ဖြေသွေးကြည့်တယ်။ဒါပေမဲ့အမှန်တိုင်းဝင်ခံရရင်အရင်တုန်းကစကော့ဟာဘလိုလူမျိုးလဲဆိုတာကျမသိမှမသိတာ August 9ရက်တောက်ကြနေ့2013မနန်ယထားကမီနီမှာရက်တယ်ဂျင်နဲ့ Tonis ဘူးကိုတငုံမောတောက်လိုက်ပြီးကျမစကော့တို့အိမ်ဘက်ကိုလှမ်းကြည့်လိုက်တယ်မတောက်ဖဲနေနေတာကြာလာပြီပဲဒါပေမဲ့အခုတော့တောက်မှဖြစ်မယ်ရဲစေးတင်ဖို့လိုတယ်လေကျမအခုစကော့အိမ်ကိုသွားနေတာဘလန်ဟိလန်းကိုရောက်ရင်ထုံးစံအတိုင်းရဲတွေမီဒီယာတွေမတွေ့အောင်ပြီးတော့တော်နဲ့အန်နာမမြင်အောင်ခိုးဆောင်ခိုးဝတ်တွေလုပ်ရအောင်မယ်ပြီးတော့အိမ်မက်ဆိုးတွေကြားမှာတွေးလူလူနဲ့ခဏခဏတွေ့ရတတ်တဲ့ယထာလန်းအောက်လှိုင်ကောင်းရှိကနေဖျက်လျှောက်ရအောင်မယ်ဒါပေမဲ့စကော့ကကျမကိုလာခဲ့ဖို့ခေါ်ထားတာလေဘလို့ညင်းမလဲကလေးမလေးရဲ့အလောင်းကိုမနေ့ကပဲသူတို့ရှာတွေ့သွားကြတယ်အလောင်းဆိုပေမဲ့တကယ်တမ်းကဘာမှတော့မတန်ရှာတော့ပါဘူးအယိုးအဆနာလေးတွေပဲတွေ့တော့တာပါအန်ဂျလီယန်ကန်းရှင်နားမှာရှိတဲ့လေသမားအိမ်တစ်ခုနားမှာမြုပ်ထားတာတဲ့အဲ့ဒီနေရာကိုအတိအကျသတင်းပေးတဲ့သူရှိလို့ရှာတွေ့သွားတာလို့လဲသတင်းထဲမှာရေးထားတယ်နော်ဖော့မြောက်ပိုင်းဟော့ဟန်ဘက်ရှိအိမ်တလုံးဤအနားတွင်မြုပ်နှံထားသည့်မွေးကင်းစကလေးငယ်တူဦးဤရုပ်အလောင်းကျွင်းချံများအားရဲအဖွဲ့မှရှာဖွေတွေ့ရှိခဲ့ပြီးချက်ချင်းပင်အမှုဖွင့်စစ်ဆေးလျက်ရှိကြောင်းသိရသည်ပြီးခဲ့တော့အဖက်ကမီဂန်ဟီဝဲအလောင်းကိုရှာဖွေတွေ့ရှိခဲ့ပြီး၎င်းသည်လွန်ခဲ့သော10နှစ်ခန့်ကသူမ၏ယဉ်သွေးအားကိုယ်တိုင်တပ်ဖြတ်ခဲ့သည်ဟုသတင်းပေးသူရှိခဲ့ပါသည်အဆိုပါသတင်းအတိုင်းလိုက်လံရှာဖွေခဲ့ရမှယခုကဲ့သို့ကလေးငယ်၏ရုပ်အလောင်းအကျဉ်းချံများအားတွေ့ရှိခဲ့ခြင်းဖြစ်သည်မနက်ကအဲ့ဒီသတင်းကိုဖတ်ပြီးပြီးချင်းပဲကျမစကော့စီကိုဖုန်းဆက်လိုက်တယ်ဖုန်းမကင်တော့ဒီသတင်းကိုကြားရတာစိတ်မကောင်းကြောင်းပြီးတော့အချိန်ရရင်ကျမကိုဖုန်းပြန်ဆက်ပေးပါဆိုတဲ့အကြောင်း message ထန်ထားခဲ့တယ်။နေ့လေလောက်မှ Scott ဖုန်းပြန်ဆက်တယ်။ရှင်အဆင်ပြေလာရင်
ကျမမေးလိုက်တယ်အင်းမပြေဘူးသူ့အတန်ကမူးနေတဲ့အတန်စိတ်မကောင်းလိုက်တာတကယ်ပါဘာလို့လဲယင်ဘာလုပ်ပေးရမလဲကျွန်တော်ငါပြောသားပဲလို့မပြောမဲ့သူတယောက်တော့အခုလိုအပ်နေရှင်ဒီနေ့နေ့လေကအမေလာသွားတယ်လေသူအရင်ကတည်းကထင်တယ်တဲ့ဒီကလေးမလေးကိုအရင်ကတည်းကမတင်တာဖြစ်နေတာမိသားစုမရှိဘာမရှိဘယ်ကလာလို့ဒါမှမသိတဲ့အဲ့လိုပြောသွားတယ်ဒါဆိုလဲအစကတည်းကပြောလိုက်ပါလားဟန်ခွဲကြခွဲတဲ့အတန်ကြားရတယ်။စကောကပပဆက်ဆက်တစ်ချက်ဆေးတယ်။ရှင်အဆင်ပြေလား။ကျမထမေးလိုက်မိပြန်တယ်ကျွန်တော်စီလာခဲ့လို့ရမလား။သူကမေးတယ်။ရှင်အိမ်ကိုလား။။ဟိုရဲတွေမီဒီယာတွေနဲ့ဖြစ်ပါမလား။လာခဲ့ပါကျွန်တော်တောင်းပန်ပါတယ်နားမှာတရားအောင်ရှိမှဖြစ်မယ်မိကန်းကိုတိခဲ့တဲ့သူခင်ခဲ့တဲ့သူအကောင်းမြင်မဲ့သူပြီးတော့အခုသတင်းတွေကိုမယုံတဲ့သူတယောက်နဲ့ကျွန်တော်စကားပြောပြရစီသူမူးနေတာကိုတိတိကြီးနဲ့ကျမလာခဲ့ပါမယ်လို့ဖြေလိုအက်ခမိုတယ်ရထားပေါ်မှာထိုင်နေရင်ကျမလဲမူးအောင်တောင်းမိနေပြီမိကန့်ကိုတိခဲ့တဲ့သူခင်ခဲ့တဲ့သူအကောင်းမြင်မဲ့သူတဲ့ကျမမိကန့်ကိုတိလဲမတိခဲ့ဘူးခင်လဲမခင်ခဲ့ဘူးအကောင်းမြင်နိုင်သေးသလားဆိုတာလဲမသေချာတော့ဘူးကျမတန်ဖိုးကိုအကုန်မောတောက်လိုက်ပြီးနောက်တဘူးထပ်ဖောက်လိုက်တယ်ဝစ်နီမှာဆင်းတော့တောက်ကြနေညနေဖြစ်တဲ့အတိုင်းအိမ်မြန်ပြန်ရောက်ချင်တဲ့သူတွေနဲ့ကြိတ်ကြိတ်တိုးနေတယ်ပူအိုက်ပင်ပန်းနေတဲ့လူအုပ်ကြီးနဲ့အတူကျမမျောပြီးပါသွားတယ်။အရက်တောက်ထားလို့လားတော့မသိဘူး။လူအုပ်ထဲမှာတလိမ့်လိမ့်နဲ့မျောပါသွားရတာပျော်စရာကောင်းတာ။ဗလန်ဟိလန်းမှာနေခဲ့တဲ့ပထမဆုံးနွေရာသီအချိန်ကိုကျမမှတ်မိနေသေးတယ်။ကျမအလုပ်ကနေပြန်လာပြီဆိုရင်အိမ်ကိုပြန်ရောက်ချင်းစိမ့်နဲ့ဘူတာယုံထဲကနေပြေးထွက်လမ်းမပေါ်မှာအပြေးတစ်ပိုင်းနဲ့ခက်သွက်သွက်ရှောင်း။တောင်ကအိမ်ကနေပဲအလုပ်လုပ်တဲ့သူဆိုတော့ကျမပြန်လာတာနဲ့တကားကိုဖွင့်ပေးပြီးကျမအဝတ်တွေကိုဆွဲချွတ်တော့တာအဲ့ဒီတုန်းကစိတ်လုံချားရတာတွေအခုထိခံစားလို့ရနေသေးတယ်အိမ်ကိုအပြေးတစ်ပိုင်းနဲ့အမြန်ပြန်ရင်းပါးတွေနီလာတာအသက်ရှူတန်းတွေမြန်လာတာပြုံးမိမှဆိုလို့နှကန်းကိုကြိုက်ထားရတာသူလဲကျမပြန်လာကိုစောင့်နေမှာပဲဆိုတဲ့အသိစိတ်နဲ့လीခေါင်းထဲမှာအတွေးတွေပြည့်နေလိုက်တာတော်နဲ့အန်နာကိုရောရဲတွေမီဒီယာတွေကိုရောကျမခဏမေ့သွားတယ်သတိပြန်ဝင်လာတော့ကျမစကော့အိမ်ရှိကိုရောက်နေပြီလူခေါ်ခေါင်းလောင်းကိုတီးနေပြီအိမ်တကားကဖြည်းဖြည်းချင်းပွင့်လာနေပြီကျမစိတ်တွေလှုပ်ရှားနေပြီမလုံသင့်ဘူးဆိုတာသိပါတယ်ဒါပေမဲ့အပြစ်ကျူးလွန်နေတယ်လို့တော့မခံစားရတော့ဘူးမိခင်ကကျမထင်ထားတဲ့မိန်းမမျိုးမမဟုတ်ခဲ့ပဲအပြစ်ကင်းတဲ့ဖြူစင်တဲ့အပူပင်မရှိတဲ့မိန်းမလှလေးမဟုတ်ဘူးအချစ်ကြီးရဲ့ဇနီးလေးလည်းမဟုတ်ဘူးတာမန်လူကောင်းတစ်ယောက်တောင်မဟုတ်ဘူးလူလိမ်မဖောက်ပြန်တဲ့မိန်းမကိုယ်ကလေးကိုပြန်တက်ခဲ့တဲ့မိန်းမရထားပေါ်ကမိန်းကလေးအပိုင်း15ဤတွင်ပြီးပါပြီလေးစားရပါတော့တော်လန်ကြီးညီကိုမောင်မများအားလုံးဘေးကင်းလုံခြုံကြပါစေရှင်စာဖတ်သူကျမຫນွေတင်းပါတနအောင်ဆုံးပြရမယ်ဒီနေ့ကတရားညတာလုံးလက်ချင်းနဲ့မတွေ့အားလုံးရဲ့မြေတနအောင်ဆုံးပြရမယ်ဒီနေ့ကတရားညတာလုံးလက်ချင်းနဲ့မတွေ့အားလုံးရဲ့မြေ